ကျေးဇူးတော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတကတိ1383ခုနှစ်တပူတွေလာဇန်17ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ17ရက်တောက်ကြနေညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဆရာတော်ဖျားကြီးတပည့်တေဂါမိသားစုဖြစ်သောဦးမြင့်သူဒေါ်ချိုချိုသင်မြင့်ကြံမြို့နဂနီစေဘောလိုက်မိသားစုတို့မှဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ဟောမောခွန်ချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဖျားတပည့်တော်ခြေတော်စောဥခိုက်၍ယုံသေးစွာချောက်တာအပ်ပါသည်ဖျားသာသနာတော်နှစ် 2565 နှစ်ကောဇာတကရီ1383ခုနှစ်တပုရဲလာဇန်17ရက်2022ခုနှစ်ဖေဖော်ဝါရီလ17ရက်တောက်ကြနေ့၌အွန်လိုင်းမှာဟောကြားအပ်သောခန္ဓာအကြောင်းကိုလေ့လာသုံးသပ်ခြင်းတရားဒေသနာတော်ခန္ဓာအကြောင်းကိုလေ့လာသုံးသပ်ခြင်းဝိပဿနာတရားအထုတ်မယ်ဆိုလို့ရှိရင်တော့ခန္ဓာအကြောင်းကိုရှိဥစွာသင်ယူကြရမှာဖြစ်တယ်မသင်ယူဘဲနဲ့ဝိပဿနာတရားအထုတ်မယ်ဆိုလို့ရှိရင်ကာမောင်းမသင်ဘဲနဲ့ကာဘောတက်မောင်းသလိုဖြစ်လိမ့်မယ်ပဲရပဲဖြစ်ဖြစ်ရှေးဥစွာသင်ယူပြီးတော့မှသဝနာပฏิဝေဒကျမ်းနာခြင်းဖြင့်အတိဘယ်ကိုကျမ်းနာနာလဲပြီးတော့မှပြုလုပ်ကြရတာဖြစ်တယ်သင်ယူတော့ပဲပရိယတ္တိလို့ပြောတာဝိသုရိမေထကရမှာဝိပဿနာတရားအထုတ်လို့တဲ့ပုဂ္ဂိုလ်သည်ပညာဘူမိလို့ခေါ်တဲ့ပညာရဲ့လေ့ကျင့်ရာကွင်းမှာသင်ယူပြီးတော့ရှေးဥစွာယဉ်ရန်သွေးထမြောက်အောင်ပြုလုပ်ရမယ်အဲ့ဒီနောက်မှာသီလစင်ကြယ်အောင်သီလစောင့်တည်လို့သီလကိုစင်ကြယ်အောင်ကျင့်သုံးပြီးစိတ်စင်ကြအောင်တမထတမာရီအကျင့်ကိုကျင့်ရမယ်ပြီးတဲ့အခါကျတော့ဝိပဿနာတရားအထုတ်မယ်လုပ်ငန်းကိုအဲ့ဒီလိုဖော်ပြထားတာဖြစ်တယ်အဲ့ဒီလိုဖော်ပြထားရတဲ့အဲ့အတူချုံပြီးတော့ဖြတ်လန်းကသွားမယ်ဆိုလို့ရှိရင်ခက်ခဲရကြုံနိုင်တာပေါ့သင်ယူခြင်းဟာပထမပဲလာရှေးဥစွာသုတ္တမယညာဆိုတာအရင်လောက်ရမှာဖြစ်တယ်ပြီးတော့မှဘာဝနာမယညာကိုသွားရမှာဝိပဿနာနဲ့ပတ်သက်လာလို့ရှိရင်ခရပစ္စေကဗုဒ္ဓလောင်းနေရာတွေကလွဲလို့စိန္ဒမယညာဆိုတာမရှိဘူးတခြားကိစ္စတွေတော့စိန္ဒမယညာရှိကောင်းရှိမယ်ဝိပဿနာနဲ့ပတ်သက်လာရင်သုတ္တမေယဉာဏ်ကိုအရင်ဖြစ်အောင်လုပ်ရမယ်။ပြီးတော့သုတ္တမေယဉာဏ်ကိုအခြေခံပြီးတော့မှဘာဝနာမယဉာဏ်ဖြစ်အောင်လုပ်ရမယ်။စိန္ဒမယဆိုတာသင်ယူမှုမပါပဲ။နားထောင်မှုမပါပဲ။သူ့ကိုယ်ပိုင်အတွေးနဲ့လုပ်တဲ့ဟာကိုစိန္ဒမယလို့ခေါ်တယ်။ဒါဖို့ပရတောအတုတ်တော်စကလုံးလေးတွင်ကြည့်ပြီးတော့သုတ္တမယဆိုတာဆိုတာကြာနာခြင်းကြောင့်ဖြစ်တဲ့အသိဉာဏ်စိတ္တမယဆိုတာကြာစီခြင်းကြောင့်ဖြစ်တဲ့အသိဉာဏ်ဘာဝနာမယဆိုတာတတိသမารိတွေတိုးတက်ပွားများအောင်လှုပ်ခြင်းကြောင့်ဖြစ်တဲ့ဉာဏ်လို့တမာအဖြစ်အဲ့လိုမှတ်ပြီးတော့လူတွေဟာသုတ္တမယပြီးရင်စိတ္တမယစိတ္တမယပြီးရင်ဘာဝနာမယလို့အဲ့လိုထင်မှတ်တတ်တယ်ဒါအမှန်ကန်သိဖို့သတိထားဖို့လိုအပ်တယ်ဝိပဿနာတရားအရာမှာ
Saintamiyanya sura tamma bhukuri miyanaimu. Saintamiyanya sura. Parado adodowa. Padu sigama majana ve. Padu sigama matin yuwe ne. Kuvanya aduine shumadhao. Solurebo. Era ga pisigabura ne. Pisigabura lao ne. Tamadamura phya lao lu dhali. Chennai ne. Chane bhukuri atingu diyam. But then, no, go by Yanet, do you know, Loeri Shiko? Chabu be my duida, so you know that, then you be that way. Then there's Sura, Tayana, I let the Naveli. Saupada, I let the Nave. Da Jau know what she be on my loader. Dijara, she can be on loader, Madame Yaduda, me and Yanu, a core. Jau rebo ma singe biro duira janari galebe tuta miya nyanu be kore. Seinda miya ma kou. Seinda miya sura tuta ma ba be. Padu siya ma ma jabu be. Tu ko bai aduine duira ma seinda miya lu. Dilu ma da ma fiat. Nau su yin. Duria chotui dorate. Chotui nirate. Habi. Aido. We better not, yeah, at home, solution. No, there's on Kanangawa, John with them. I don't know, John with them. Die, John with them. This I, John with them. Daria, Allah, we better not shoot wood, ye body, Harry, Jibaco. Ain't there innocent about John with them, but they said the book by John with them. Then you beat up Lila, Madame beat him up. We better not, yeah, I told Ba, look, do solo. No, better not, yeah, I told. And we better not, yeah, I told Degama. Power not long on, who she did. The better that we better not ask of you. The Meta Sura Nivarana Diarigu Yain Dwa O, Wood Dwa O Yain Esura, Bidangu, Yain Lightalu, Yaina Nivarana Diari, Matown Nai O, Yain Dwa O Tamadine O, Tailite, Tamadine O, Peter. Olalushin, even an adiaria, yain dor. Yain dor is a be that yaina mahobu, kidagana, yain dor, and yame you whipped. We come and up behind no court. And I don't want the metasura. Never an adita made the meaty deep the metor. Shinema jet, low body, dolari. Sorry, never an adiari go. Yain what on, loader. Yay dogs and yay what dollar load. Tabby, my dog, yay what dollar load. I mean, so scarcity. Chicken here, she need room. So Luraga, yay on load as a negative on load a mobu, positive option, it cookies a garden of yomas. Activate, activate, my pshit on. Yay what dog load. Yoga roshire, yoga matao. Yay on lotare. Yoga yoda mo, yay nora. Umame kongai lu, pengila, sitemu, dolade. Makaido. Ep yoga mahofu. Yay nora. Ota leta. Yoga shirawe, shini diri. Edo mu, yora. The meta got even an adi who kidagana yain light out as she. Era the meta bauna. We better not surajaro. Pinyago, do down load. The meta got the madigu, do down load there. We better not pinyao, do down load. Tinakua, madujao. The madigu, she was it, I got the meta.
อดีญญังก็ผิดบวชเสียแล้วก็วิปัตตนาตมารีเนี่ยปัญญาตมารีก็กิริตาကိုငြိမ်းတော့အုပ်ဆေးပေးထားတယ်လို့အုပ်ကိုယ်စစ်တေကအတ္တိပိတ်မဖြစ်အောင်လုပ်ထားတာပဲရှိတယ်အဲ့ဒီအတ္တိပိတ်မဖြစ်ဘူးပုစစ်တေတော့ဖြစ်နေသေးတယ်วิปัตตนาတရားအထုတ်တဲ့အခါကျတော့မှာ วิปัตตนาก็นี่อจุอเนเนี่ยဖြစ်ပေါ်လာတဲ့แม่จ้ะတော့มาเนกาทีฟဖြစ်သွားတာแม่စိတ်ပေါ်လာมาเนกาทีฟဖြစ်တာอ๋อถ้าโยคะเนี่ยปุสสิติเนกาทีฟเนี่ยပြောလို့ရှိရင်ปู่ပြီးတော့သဘောပေါက်မယ်ထင်လို့ဒီလိုပြောပြတာဘာလို့လို့ဆိုရင်တခါတလေစကလုံးကလူတွေရဲ့နာထဲမှာရှင်းကနေဝင်သွားတဲ့စကလုံးမှာ ပို့ပြီးတော့ဆင်ပြေတာဘူးဝိပဿနာတရားအထုတ်လို့ရှိရင်ပုစစ်တ္တကနေပြီးတော့မဲ့ရလာလို့ရှိရင်ပုစစ်တ္တကနေနက်ဂတိဗ်ဖြစ်သွားတယ်။ယ ahanan ဖြစ်တဲ့ဆိုတော့ကိရိတာတွေနက်ဂတိဗ်ဖြစ်သွားတာပြောတာအဲ့တော့ဟုတ်ပြီခန္ဓာအကြောင်းကိုလေ့လာသုံးသပ်ဖို့ဝိပဿနာတရားအထုတ်တော့မယ်ဆိုရင် လူတိုင်းလူတိုင်းဟာနံပါတ်1အနည်းဆုံးခန္ဓာအကြောင်းကိုလေ့လာရမယ်လေ့လာတဲ့ဆိုတာသင်ယူတာကိုပြောတာသုံးသပ်တယ်ဆိုတာပညာနဲ့ဆင်ခြင်သုံးသပ်တာကိုပြောတယ်ခန္ဓာအကြောင်းကိုလေ့လာသုံးသပ်ခြင်း ခန္ဓာအကြောင်းကိုလေ့လာသုံးသပ်ရမယ်အဲ့တော့လေ့လာသုံးသပ်ပုံကိုဝိသုဒ္ဓိမေမှာဖော်ပြထားတာအခြေခံပြီးတော့ဟောပြပညာဘူမိလို့ခေါ်တဲ့ခန္ဓာရဏတ္တတိဝိပဿနာပညာရဲ့အခြေခံဝိပဿနာတရားအထုတ်တဲ့အခါမှာလိုအပ်တဲ့တရားတွေကိုရှေးဥစွာသင်ညာရတယ် วิปัตตนาปัญญาရဲ့ภูมิလေ့ကျင့်တဲ့ကွင်းအနေနဲ့ခန္ဓာအကြောင်းကိုဒီနေ့မှတ်သားနိုင်ယူကြရဖို့ခန္ဓာဆိုတဲ့စကလုံးကအစုအဝေးလို့ပြောတာအစုပုံပေါင်းစုထားတဲ့အရာ ခန္ဓာဆိုတာပေါင်းစုထားတာအဲ့တော့တစ်ခုတည်းမဟုတ်ဘူးဆိုတာအသိအလုံးစုနေတဲ့ဟာတွေအင်္ဂလိပ်လိုပြန်တော့ aggregate လို့ပြန်တာ aggregate ဆိုတာလဲအစုဝေးကိုပြောတာပါဠိလိုပြောမယ်ဆိုရင်တော့ခန္ဓာကိုရာတိလို့ပြောရမယ်ရာတိဆိုတာအစုပဲ ပါရီရဲ့အစုတုံးဆိုယုတ်တရားနန္တရာတို့ရဲ့အစုအဲ့ဒါတွေကိုခန္ဓာဆိုတဲ့သကလုံးနဲ့ဟောပြတာမထူးဘူးဘယ်လိုပဲဟောရသော်ပြန်ကခန္ဓာဆိုတဲ့သကလုံးကိုဘုရားအသုံးခဲ့တာရာတိလို့လဲဆိုနိုင်တာပဲအစုအပုံဆိုတဲ့အဓိပ္ပာယ်ကိုပြောတာပရိသတ်သမုပ္ပါမကြီးနေ เอวามิตัตตะเกวลัตตะทุกขะขันธะตะอะไรว่าขันธะဆိုတဲ့အဓိပ္ပာယ်ကိုပြောတာခန္ဓာဆိုတာအစုပုံအဲ့လိုပဲမှတ်တာအစုပုံအလုံးချုပ်ငုံထားတဲ့အစုကိုပြောတာရုပ်မှန်သမျှဟာရူပခန္ဓာဆိုတဲ့အထက်မှာအကုန်ပါတယ်စိတ်ခန္ဓာခြင်းမှန်သမျှဝေဒနာခန္ဓာတွေမှာပါ တင်ညာမတ္တသဗျသင်္ခါရခန္ဓာမှာစုထားတယ်။သင်္ခါရဆိုတဲ့သဘာဝတရားတွေမှန်သမျှစေတသိက်တွေမှန်သမျှဝေဒနာတင်ညာမှာလွယ်တဲ့စိတ်ထဲမှာဖြစ်တဲ့သဘာဝတရားတွေမှန်သမျှသင်္ခါရခန္ဓာထဲမှာအကုန်ပါတယ်။အသိစိတ်မှန်သမျှဝိညာဉ်ခန္ဓာထဲမှာစုထားတယ်။အလုံးဟာသဘာဝအဖြစ်တူလို့စုလိုက်ထားတာစုလိုက်တာ အတိတ်ကခန္ဓာဖြစ်စေအနာဂတ်ကခန္ဓာဖြစ်စေပြစ္ဆုတ်ပန်ရှိသေးပဲဖြစ်စေဆိုပါစို့
Kanda lupa lagi kerja. Tiba aku dah nama si ni dek yau pepsi. Ada ibu orang asyik kerja yau pepsi. Tomo, mana yau pepsi? Kene yau pepsi? Nepal lama yau pepsi. Rupa kanda lima pas. Kau dah nama si dek yau pepsi? Tumia dah nama si dek yau pepsi? Di lima pas. Dosolore. Ero kanda asura. Bangsu dah. Tapi awak dulu ada, kau bangsu dah. Kalau hobi, biasa biasa. Kanda sura dia aku horai kama. Ngamiu kau biru horai. Tapi mulai mohon ni, bapak lu ngamiu horai deh. Ajaran sih. Kalau lila dia mah. Tamiure mohobene dia horab aja hole. Terwari ha di upama biar macam terwari ha yoga pin ni de yoga teri we. Pa yoga teri so si yoga de. Si yoga sa oh yura biar mau yura sekarang puru tu no umat ekobo. Si yoga dari, si yoga desa, aluah mari tui biro, aluah mari ne tenyau biro, ngolai ilai pin dijar, luri ha ngolai ilai pin dijar, aten mian deku bama luah mari biro, si ne ya doga pelai, piunglai cunglai ngolai ilai, ada lu pin dijar ada, si yoga aluah. Seyoga itu mewe. Eri lu seyoga, sebanyak saya. Pulu seno masih de yoga mew. Wipan lada lu korabon, no? Wipan lada sura hallucination. Ayam mule lu dia ha. Tu biasa de mah hua mien da mien mien ni de. Lu mien le tu yang lu deten le. Hallucination. Tomo papa sen wipan lada. Tiang miang pina, semang ubah miang. Ubah mama ni dulu saya, cawat ada lu dia juga. Lambi kat tengok doji umui, jadi itu tenam yulu. Lambi ojek ni le cugu umui lu tenam yulu. Oh, kalau lalang kat depan yulu, dia ni lalang ni lu tenam yulu. Enam yulu sudah. Tak wipan lah tak lo korin. Tapi lah lo sama hafu, mau dari lo hafu lo tenir. Tengok dua, tengok dua. Tapi macam tengok dua, daya lo tenar marali. Lama jangan ni le cugu ni lo mui kui ni le lo ten marai cugu ya cugu beri. Eri lo guru ni ya ten mian ni pilih. Eri ten mian ni piapu ya dua. Kanada di sana aku biasa biasa horror website tu. Duriya di kanan ngapa aku kau membiarkan solusi. Ngasure ada kah? Ngasure soal sini. Ngasura alu tenir. Yudin yudin ini nak buang tarik suyu ngalu tenir. Eri ada kahalu korai, ngalu tenirai, suere ma, duri ada kahyau ni jar. Eri suelan ni re, yari gu, takhusi takhusi, kue pia biro. Ada kahalu korai, ngalu suere suega, lumiau sibu dua, nyasab jaga, karena di tengah hora website. Ubama me. Kerana ke ubah abiyah dari mianshi bar. Lebih naik lagi dalam macam ni. Lebih naik lagi dalam ha. Peniyan sura, kuda sendiri bar eh, kerja dari mianshi bar. Sendiri jauh bangsa biru datar eh, erari yesabu de battery bar.
Alam pula ini dia kacara. Di nai dia letak ni ya doa ni. Nasib ni nai tu ayam ni tu doa biro. Cengu biar ni lah lulu. Ni berceng si bi, berceng si bi sa. Tongking kelas so tarang odi ni, ni. Pena nai ba so tarang odi ni. Erah lulu be. Luri, bangsa tadi itu ajar, lusa biro, dekhu, pobya ni dah luwe. Luri malay, yone na, kanangawa, bangsa thalai deh, kajaro, lusa muri pshibon ni. Mure ye re, yone ji re, mere ye re, yone pshibon lah. Eri Eriro, ada sirai lu, susah lajar. Ngasure ada suha, lu saja ni ni boleh pola deh. Eri ada suha, lu mahu sibuk deh. Karena ngawal mahu sibuk korar. Tamuha wini boga tadina, ada kahado mosidu kamo pegawa. Terwari ha, pangsa dalusi, ngasure suapsi. Kena naik leh, bisiri pang ni ada kamera tu kalau siaran dua lah. Teku si terjadi pula lusi, peyaga kamera lu siaran masih. Alamak ni ini, alamak adiri juga, adiri juga kon. Peyaga mah siaran ini masih. Tuh, cuaca pangsa leh dekat lu siaran. Nai itu dalam memimpin luriha. Nai resa di tengah dah. Nai memimpin bukuan. Nai itu desir luteh nale. Sekarang apa memimpin dalam bola dire. Toda dia juga nai dalam lesong yar. Toda ni biar mau mau, no? Kule toda apa? Nai memimpin buku dia apa? Nai memimpin buku dia apa? Permasalahan nai liar. Ainai dia tambah biar eh, mana? Tambah kongdoi jatuh. Eri juga, erari matiu, matiro. Lesang bi tuan juga lepiom tu, eri naile lesang bi tuan. Eri cina orang tu jarang, cecen ni tuan ni. Nauye jero tambah kongdoro naile jatuh. Siapa orang tu ablutin? Hati tuawi, hati tuawi. Piang biru saya om lada bu naile di dua biru biru. Nai adele u dua biru ludiya si dua yau na tu. Lebi yau na poli. Holuga cilai de holuga nai jangti de lusa tu siu pasam pebi walai de. Walai de eri lua. Nai yau na lua yudar aw. Ha, di lu ngah ati yang lain dah tu, nai tu way lain dah ati jiwa dah. Di nai ya lagi apa sih nabi, teh nabi. So biro tu ana lu biang biola. Sorry sorry, kemarau jono yang lain dah ati ipi ni deh. Ati jiwa lu biola. Biro hulu ah kesam sih orang ti leh, kesam sih hulu lu biola. Tuan nai jauh ti leh, tambah bela encen lama. Hulu ah tambah bela manggu mesti lah. Enam bulu be, no. Di pesisir duri pau ni dia kacara. Tapi si itu luri mah tempat biru lajar. Eri tempat lare swaye nama bahari fitung swaye. Maka orang ni lalu deh. Alam alam si biadia tu ye nama gongsir. Gure ye re yang si deh si sure. Sajare, nejare, aina wa gong, gong nu, jatunare gong nu laite, pala. Tegi aro, tuwariya yonena naku pangsa ni lu, kona nai li lu be, lu sha ni da dapshite. Tazazi pelai lu si, pama swain tadi mishibu sura, mati jau.
เออตีบ่ด้วยวิปัสสนาเตียอาถวะตบาวะโหตีบ่ด้วยวิปัสสนาเตียอาถวะอติไม่ရှိသေးလို့ရှင်อติရှိဖို့ด้วยวิปัสสนาเตียอาถวะไอ้တော့မြတ်စွာဘုရားကခန္ဓာ၅ပါးရဲ့အပေါင်းကိုပေါင်းစုနေတဲ့ခန္ဓာ၅ပါးကိုတစ်ခုစီတစ်ခုစီခွဲထုတ်ပြီးတော့ဟောကြားလိုက်တဲ့ဟာ တရှိလို့တရဝါလို့ထင်မှတ်နေတဲ့အစွဲကြီးတစ်ခုကိုဖြောက်ဖို့အတွက်မြတ်စွာဘုရားဟောလိုက်တာဒါရီဟောလို့ပေါင်းလို့လှုပ်ရှားနေတာဘေယာမအသက်မရှိဘူးဆိုတာကိုပြတယ်နော်ဘေယာမအသက်ရှိတာမဟုတ်ဘူးနှစ်ခုပေါင်းလို့ယောဂလည်းယုတ်တက်တက်ဘာမှဆိုင်တတိမရှိဘူးနန္တရားလည်းနန္တရားတက်တက်ဆိုဘာမှဆိုင်တတိမရှိဘူး ရှုံးနေတဲ့နှစ်ခုပေါင်းလိုက်လို့ဖြစ်နေတာဆိုတာကိုနားလဲဖို့အတွက်မြတ်စွာဘုရားကအတ္တဆိုတဲ့ဆွေလန်းချက်ကြီးကိုဖယ်ရှားပြဖို့တဲ့ခန္ဓာဒေသနာကိုဟောတာဖြစ်ပါတယ်အဲ့လိုဟောတဲ့အခါမှာလူတယောက်ရဲ့ကိုယ်ကိုပြန်ပြီးတော့ကြည့်လိုက်ကိုမှာ ဘောဒီလို့ခေါ်တဲ့ယုတ်ခန္ဓာကြီးရှိတယ်မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကာယရှိတယ်ခြေရည်လက်တွေရှိတယ်အဲ့ဒါတွေကရုပ်ခန္ဓာအဲ့ဒီပေါ်မှာအမိပြုပြီးတော့မျက်စိကမြင်လာတဲ့အာယုနားကကြားတဲ့အာယုနှာခေါင်းကနမ်းရှိရတဲ့အာယုလျှာနဲ့ရသခံရတဲ့အာယုခန္ဓာကိုယ်နဲ့ထိတွေ့တဲ့အာယုအဲ့ဒီအာယုနေနဲ့တွဲပြီးတဲ့အခါမှာ ငိုချင်းရချင်းချစ်ချင်းမုံချင်းစွာတွေဝင်လာတယ်စိတ်ခံစားမှုတွေဖြစ်လာတယ်အဲ့ဒီစိတ်ခံစားမှုတွေကလည်းပဲဆံရဆံရအကြောင်းကြောင့်ဖြစ်လာတယ်ဝေဒနာစွာဖြစ်လာတယ်အဖြစ်လာတဲ့ဝေဒနာပေါ်မှာမှတ်သားလာတယ်ဒါမျိုးတွေ့ရင်ကောင်းတယ်ဒါမျိုးတွေ့ရင်မကောင်းဘူးဆိုမှတ်သားချက်ကလေးတွေရှိလာတယ် ရလို့ရင်းတဲ့ကြိုးစားတဲ့သင်္ခါရဆိုတာဖြစ်လာတယ်လိုချင်လာတဲ့စိတ်ဆော်မှုတွေဖြစ်လာတဲ့သင်္ခါရခန္ဓာဆိုတာဖြစ်လာတယ်အဲ့ဒီခံစားချက်တို့မှတ်သားချက်တို့စိတ်ဆော်မှုတို့ရဲ့ဥဆောင်ဥရဲ့စိတ်ဆော်မှုတို့ဥဆောင်ဥရဲ့ပြုတ်နေတဲ့ဝိညာဏဆိုတဲ့အသိစိတ်အဲ့ဒါဖြစ်လာတယ် အဲ့တော့နန္တရားလေးမျိုးနဲ့ရှုပ်တရားတစ်ခုနှစ်ခုပေါင်းပြီးတော့ရှုပ်နှစ်ခုပေါင်းပြီးတော့ခန္ဓာဆိုပြီးတော့မြတ်စွာဘုရားဟောတယ်အဲ့ဒီမဲ့ခန္ဓာကိုဟောတာအတ္တကဟဆိုတဲ့ယူဆွဲကိုဖယ်ရှားဖို့အတွက်မြတ်စွာဘုရားဟောတယ်ဟုတ်ပြီခန္ဓာဟောတဲ့အခါမှာအသုံးနှစ်ခုရှိတယ်တမံခန္ဓာဆိုတဲ့အသုံးနဲ့ဟောတာရှိတယ် နောက်တစ်ခုရှိကဥပါဒနာဆိုတဲ့အကလုံးထည့်ပြီးဥပါဒနာခန္ဓာဆိုပြီးဟောတာတစ်ခုရှိတယ်။နော်။တမဟာပြင်ခန္ဓာလို့ပြောလိုက်တာလည်းရှိတယ်။ဥပါဒနဲ့ခန္ဓာလို့ပြောတာလည်းရှိတယ်။အဲ့တော့ခန္ဓာဆိုတာဟာစဉ်းစားကြည့်ရင်အလုံးကိုချုပ်မို့ငုံမို့အတွက်ဥပါဒနာခန္ဓာကြတော့ဥပါဒံရဲ့အာယုစိတ်ဆွလန်းမှုရဲ့အာယုစိတ်ဆွလန်းမှုဆိုတာဘယ်သူတွေတုံးလို့မေးလို့ရှင်တဏှာနဲ့ဒိဋ္ဌိတဏှာရဲ့အမြင်ကငါဟာဒိဋ္ဌိရဲ့အမြင်ကငါဒီခန္ဓာ၅ပါးကိုပဲငါလို့လဲထင်တယ်ငါဟာလို့လဲထင်တယ် ခင်ယုံနေမကဟုတ်လက်ခံထားတယ်ယုံကြည်နေတယ်အဲ့ဒီဥပါဒံရဲ့အာယုံဖြစ်တဲ့ရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်တွေကိုဥပါဒံနဲ့ခန္ဓာလို့ခေါ်တာဥပါဒံရဲ့အာယုံဖြစ်တဲ့အဲ့တော့ဥပါဒံရဲ့အာယုံဖြစ်တဲ့ဆိုဖရာရဲ့ခန္ဓာတွေပဲလဲဥပါဒံရဲ့အာယုံဖြစ်တယ်လေ
Janaye canaleve ubara yapid. Todo, Payaye canda ma. Tishi nere, dana de tia machu. Yasa, dana de tia, ayo no pide, dana de tia bopaya rom hodo. Janaye canna ma. Dana de tia bopa nida rom shu. Todo, the child do dia ye. Ayo ne ma. ตนาเดชิဖြစ်တယ်ဆိုတော့အမှန်ရုပ်ရည်တန့်ပြန့်ပြီးတော့ချုံမောလှပါတယ်ရှင်မကိစ္ဆာနာဆိုပုံနာလူမျိုးပြမနာလူမျိုးနာရံဘောလေးနဲ့သူကအသာဖြစ်ပြူလေးနဲ့နာရံဘောလေးနဲ့ယောဂအမတမှာချောတယ်အဲတော့ရရတဲ့ထိတာမြင်လိုက်တဲ့အခါကျတော့ဒီနေ့ယဟနာရဲ့ခန္ဓာကိုမြင်ပြီးတော့သူကပါတော့ ငါဇနီးဖြစ်ရင်ကောင်းပါပဲဒီလိုချောချောလေးကငါဇနီးဖြစ်ရင်ကောင်းပါပဲလို့တော့တွေးတာတောရိယတထေသာချက်ချင်းမိမ့်မဘုရားရောက်သွားတယ်ဆိုတာဇလံကြားဝကြလိမ့်မယ်အဲ့ဒါတောရိယတထေသာရဲ့တဏှာဥပါဒံတဏှာနဲ့ဒိဋ္ဌိရဲ့အာယုံဖြစ်သွားတယ်ယန္တာရဲ့ခန္ဓာကိုယ်ကဒီတောရိယတထေသာရဲ့တဏှာဥပါဒံတို့ရဲ့အာယုံဖြစ်တယ်သို့သောရှင်မဂစ္စည်းရဲ့ခန္ဓာကိုယ်ထဲမှာ ခန္ဓာကိုယ်မိပြုပြီးတော့တဏှာဒိဋ္ဌိတော့ရှိသလားဆိုမရှိဘူး။မြတ်စွာဘုရားရဲ့ချုံမောလှပတဲ့ရုပ်အစင်းကိုကြည့်ပြီးတော့ဝဂလိကမြတ်စွာဘုရားကိုတဏှာဆွဲဖြစ်နေတယ်။မြတ်စွာဘုရားကြည့်နေရတာကိုယ်ပဲသူစိတ်ထဲမှာဖူးနေရတာကိုယ်ပဲမျက်စိထဲပသာရဖြစ်နေတယ်။ဆွဲလန်းနေတယ်။အဲ့ဒီဝဂလိရဲ့တဏှာနဲ့ဥပါဒံ မြတ်စွာဘုရားခန္ဓာကိုအာယုံပြုတာအဲ့တော့တဏှာဒိဋ္ဌိတွေကအာယုံပြုနိုင်တဲ့ခန္ဓာဆိုတာအာယုံပြုလို့ရတယ်ရုပ်ဆင်းကအာယုံပြုလို့ရတယ်သို့သောမြတ်စွာဘုရားရဲ့တဏ္ဍာမဖြစ်တဲ့မတရားဖို့တရားမြတ်စွာဘုရားရဲ့တည်တဲ့နိဗ္ဗာန်ကိုတော့တဏှာဒိဋ္ဌိကအာယုံပြုလို့မရဘူးလောကုတ္တရာတရားကိုအာယုံမပြုနိုင်ဘူးအာယုံမပြုဘူးဆိုတာမသိနိုင်ဘူးလေ သူအဆင်မှာမဟုတ်တာသူအဲ့ဒါကိုမမြင်ဘူးမသိဘူးအပေါ်ယံအဆင်းလေးတွေပဲကြည့်တယ်လူဟာလှတယ်ဆိုတာ beauty is skin deep ဆိုတဲ့အတိုင်းပဲအပေါ်ယံလေးပဲလှတာလေအဲအပေါ်ယံကြည့်ပြီးတော့တဏှာဒိဋ္ဌိဖြစ်ကြတာဟုတ်အဲ့တော့ဘယ်သူခန္ဓာပဲဖြစ်ဖြစ်အပေါ်ယံကြည့်ပြီးဖြစ်တယ်အဲ့တော့ပြောလိုက်မယ်ဆိုရင် ဥပါဒณะခန္ဓာဆိုတာလောကိနဲ့ပတ်သက်တဲ့ခန္ဓာတွေကိုဆိုလိုတယ်ရုပ်မှန်သမျှလောကိပဲရှိတယ်လောကုတ္တရာမရှိဘူးရူပခန္ဓာကလောကိပဲရှိတယ်လောကုတ္တရာမရှိဘူးဝေဒနာကြတော့မဆိတ်ဖို့စိတ်နဲ့တွဲတဲ့ဝေဒနာသင်ညာကလည်းမဆိတ်ဖို့စိတ်နဲ့တွဲလာတဲ့သင်ညာသင်္ခါရကလည်းမဆိတ်ဖို့စိတ်မှဖြစ်တဲ့အဲသင်္ခါရပေါ့လေအာဟုတုတွေကတော့မဖြစ်ဘူးပေါ့ ဝိညာဏလည်းမဆိတ်ဖို့စိတ်ကိုယ်တိုင်ကဝိညာဏအဲ့တော့ဝေဒနာသင်ညာသင်္ခါရဝိညာဏဆိုတာကြတော့လောကီရှိတယ်လောကုတ္တရာရှိတယ်မဆိတ်ဖို့စိတ်မဆိတ်ဖို့စိတ်မှာရှင်တဲ့ဝေဒနာသင်ညာသင်္ခါရတွေအဲ့ဒါတွေကဥပါဒံရဲ့အာယုမဖြစ်ဘူးဥပါဒံရဲ့အာယုဖြစ်တာကလောကီဝေဒနာသင်ညာသင်္ခါရဝိညာဏတွေသာဖြစ်တယ် ဒါကြောင့်ဥပါဒณะခန္ဓာဆိုတာရုပ်ရဲ့လောကိစိတ်စေတသိက်တွေရဲ့လို့အဘိဓမ္မာသင်တဲ့လူတွေကလို့ပြောကြတာတကယ်တော့ဥပါဒณะခန္ဓာဆိုတာဘာပြောတာတော့ဆိုရင်ဥပါဒနာခေါ်စရာဥပါဒံကိုဥပါဒံကိုဥပါဒံရဲ့အာယုဖြစ်တာဟောဥပါဒံရဲ့အာယုဖြစ်လို့ဥပါဒနာခေါ်စရာ ဥပါဒနာခေါ်စရာခန္ဓာဥပါဒနဲ့ခန္ဓာဥပါဒရဲ့အာယုဖြစ်တဲ့ခန္ဓာတွေကိုပြောတာအဲ့တော့လောကီကိုသာတဏှာဒိဋ္ဌိကအာယုပြုလို့ရတယ်လောကုတ္တရာကျတော့အာယုပြုအောင်အဲ့တော့မြတ်စွာဘုရားတဏှာမှာရှိတဲ့ခန္ဓာဟာလောကီရှိတယ်လောကုတ္တရာရှိတယ်လောကီခန္ဓာကိုအာယုပြုတယ်ကျန်တဲ့ပုဂ္ဂိုလ်ရဲ့တဏှာဒိဋ္ဌိကအာယုပြုတယ် မြတ်စွာဘုရားရဲ့လောကုတ္တရာခန္ဓာကိုတော့အာယုမပြုနိုင်ဘူးအဲ့ဒါကိုလည်းသတိထားဖို့လိုတယ်ပေါ့
ရှင်ကစီရဲ့လောကုတ္တရခန္ဓာကိုတဏှာဒိဋ္ဌိကအာယုမပြုတ်နိုင်ဘူးလောကီခန္ဓာကိုတော့အာယုပြုတ်လို့ရတယ်ဥပဒံရဲ့အာယုဖြစ်တာခေမမိဘုရားကသူရုပ်အစင်းမဲ့သူတွေ့တာမြတ်လို့နေတာဆိုတော့တဏှာဒိဋ္ဌိကသူရဲ့ရုပ်အစင်း ทุกขณะโกวะมาเวตุสวยลั้นนี่ล่ะဖြစ်တယ်အဲ့တော့ဥပါရณะခန္ဓာဆိုတာတဏှာဒိဋ္ဌိတို့ရဲ့ဆွဲလန်းရာဖြစ်တဲ့ကိုယ်ခန္ဓာပဲဖြစ်ဖြစ်ทุกขณะပဲဖြစ်ဖြစ်ဘသူခန္ဓာပဲဖြစ်ဖြစ်ခန္ဓာအလုံးလောကီခန္ဓာအလုံးကိုဥပါရณะခန္ဓာလို့ခေါ်တယ်လို့ဒီလိုမှတ်ဖို့လို့တယ်ဟုတ်ဘုရုဇင်းရဲ့ခန္ဓာကြတော့ တဏှာဒိဋ္ဌိကသူများရဲ့တဏှာဒိဋ္ဌိကလည်းအာယုံပြုတ်လို့ရတယ်ကိုယ်တဏှာဒိဋ္ဌိကလည်းအာယုံပြုတ်လို့ရတယ်ကိုယ်မှလည်းတဏှာဒိဋ္ဌိရှိနေတယ်ရဟန္တာရဲ့ခန္ဓာကိုယ်မှာတော့ကိုယ်မှာတဏှာဒိဋ္ဌိမရှိဘူးဒါပေမဲ့တခြားပုဂ္ဂိုလ်ရဲ့တဏှာဒိဋ္ဌိကအာယုံပြုတ်လို့ရနေတယ်အဲ့လိုဆိုလို့တယ်နော်အဲ့လိုဆိုလို့တယ်တခြားပုဂ္ဂိုလ်တခြားလူရဲ့တဏှာဒိဋ္ဌိကအာယုံ
The Chalu Dioga, Yahana Yakanago, Salanine, Yasovia Yakanago, Salanine. Rajamu Yasovia, Logodra, Kanamarva, Logi Kanago, the Chabuguri, as well and Luyare. Eri as well and Nahasure, Ata Kahago, Peshabu, Yasovia, Ti Kanadi, the Nago, Horave, Shibare. Ero Kanda Sura Dama Afian Hojem Shibi Ubera Ne Kanda Sura Jaro Ubera Sway I'm Fide Kanda Shilu Eri Uberangu Peshavu Dre Tu Sway Nira Maho Jong Biabu Lua Larepo Tu Sway Nira Kanaha Swellane Dai Maho Jong Biabu Ubera Ne Kanda Yasa Shaho We better than Yanet Chima, Tangam Yena in Absalu, alone, Namu Quavino, Yes of Yahore, to the Mapolu, no? Kana de the Naga, Tama Absin, alone Chongo Miro Hora Fide, Uberane, Kana Jano, we better not shoo dread. Dana de Tiroye, I am Shinde, Kanangabago, a mandima, Dana de Tiga, Miss Ramapide. Think of you. ตะเยเทนเนโลษิญไอ้ติ้งกุจี้กูตะมีเนี่ยเตชะอเลนเนี่ยมาทูจี้โหลเดโนษิญตูตะเยเทนน่ะไม่เปี่ยวฟูเลยจูกุจี้กูมวยโลเทนเนยินตูจ้าวใส่ดิเนี่ยผิดนี่มาเอ้อกูอเลนหยองไปพี่ด้วยคาจ้ะรอถ้าจูกุบาษิญตูอเจ้าเปี่ยตั้วมาอะกูละดูดูเวงางาหาโลเทนนี่แหละขันนะเมนเทนน่ะไม่หอบฟู ตบาวะเตยตะเตมะดาผิดเลยสร้าอูตีโบด้วยอลินตะมีเนี่ยโทจีตะโลวิปัตตนาญาณเนี่ยตีอย่างลูกโทปะกูเย็นเนี่ยมาวิปัตตนาญาณสิละลุษิงคุณน่ะตะนาอเมียนเปี่ยวตัวနိုင်เนี่ยဒိဋ္ဌိအမြင်ပြောက်သွားနိုင်ခန္ဓာပြောက်တာတော့မဟုတ်ဘူးတဏှာပြောက်မယ်ဒိဋ္ဌိပြောက်မယ်ခန္ဓာတင်းကိုကိုတရားထင်နေတာပဲပြောက်တယ်တင်းကိုကြီးကတော့ပြောက်မသွားဘူး ကျိုးဝေကိုမွေထင်းပြီးတော့ကြောက်နေတာအလင်းဓာမီနဲ့ထိုးကြည့်လိုက်တဲ့အခါကျတော့ကျိုးဝေမှန်သိသွားတယ်ကြောက်စိတ်တော့ပျောက်တယ်ကျိုးဝေကမပျောက်ဘူးမွေဆိုတဲ့အတွေးဒါပျောက်တယ်အဲ့ဒါလိုပဲဒီခန္ဓာ၅ပါးအပေါ်မှာငါဆိုတဲ့အတွေးပျောက်ဖို့အတွက်ဝိပဿနာတရားကိုအထောက်ကြအားတာဖြစ်တယ် ခန္ဓာငါးပါးတော့သူ့တော်ဝါတိုင်းရှိမှာပဲရှိတယ်ကိုကထင်းနေတာကတော့မရှိတာကိုကပါထင်းနေတော့ငါလို့ထင်းနေတယ်ငါဟာလို့ထင်းနေတယ်အဲ့ဒီအထင်ပြောက်ဖို့ရအတွက်ဝိပဿနာတရားအထောက်တယ်လို့သူဆုံးလို့တယ်ပေါ့နော်အဲ့တော့ခန္ဓာနဲ့ဥပါဒณะခန္ဓာနှစ်ခုခွဲခြားမှတ်သားပြီးတော့ဟောရမယ်အဲ့တော့မြတ်စွာဘုရားက
Pavilu Kanao Navare Hole. Tire Jeong, Shokana Nankanalo, Nakure Hoi of a Pipula Luso. Nanga Hasure Sola Mugu Pepiabu Kanangaba Hodi Dwejong. Nanga Hasure Swe Yet Tiaha Tingagu Machine. Nasure Swe, Nahasure Sweha Nagubo Machine. Tajamu Eri Swego Pebuya Dreddy Nagu Hog Hoya Nagu Hog Hoya Drusura, no? Eri Swego Piopo Yadre. Dana net Tetigu Piopo Yadre Hoya. Pavilu Rosary Ludia than a Majin De Ada Adania Ada Sura Nah Adania Sura Nah. The Chazagalun of Yoyen Han Mama Han Sura Nah Mama Sura Nah Hanga Tati Sue Mama Sura Dana Sue. Edeme, another like another young day, Kajaro. Sweat the Mugu Pobia. Sweat the Urea, dating it, the Naga. Sinzen Duramo, Tima Ubaranjaro Ubaranjaro, Madame Bauli Ubaran Sura, the Nane, dating Nakureo Corre. Managa Ubaram Hofu. Another like another Maro, Manava Te Hotter. Timanaga. Adalu Timadeni Yama Pintamushidu do te hota Erima Danazuega Itam Mama Shopshibi, we're not shibi, then yapshibi. Think I love shibi, go canaguma shiri hariu nga nga halu miena Danazue Danaye mien Edo hamadami. Tiniama hane atamia bovido diga pshitemo. Pshite sure zagalonga. Alongo goza bure. A yi chinigu pobia elu maya. A pshiteza. A pshiteza. A lunaine. A sanaine. A donaine. Sure manazu pobia pshite. Atamia diga. Tajamu atami mana lute carle tone. Edo aha atami timaro pyoe. Edo di yo virna dinya dinkara sura aha atami ngabe pshide sura. Pshimugu. A yi chiniku swebu bido mana pshita. Kaune yi chimpsibi sura yi chimpsibi. A pshina ine sura boma. Pshisura pabdu bigu pyora. Pabdu bi sura tagalunga. Kriya alongu goza bure. Alo. Krama de Mura dure dire, Babdu be ne Babdu dusa, Nakushirele. Bali de Mura bogu jaro. Pugara lava da duga piapaka. Pudane grada. Pudane grada di ta alo moma. Pianan nire, says a gallo. Rubiana naronzo. Lota ne pita. Chitte lode di nakudi, alongo goza butare. English majero, babdu be never do to di nakuga, alongo goza butte. Kriya alongo goza butte. Kriya, sir, a view moody, a view moo alongo goza butta. Yere, sirale, be nebbio meso, ye geni pshi. More so in lengo geni pshi net dollar. A dune jar, Mojingo Pui, Yajingo Pui, Nedalo Yar, Kong. Alongo Chongong Tare, Korean Nakube, Lusolu. And I know at the me, Lubiora, ha. Pabdu be nebiore, look, through my am. Era mana zoe. Edo me atas. Dangae atas, atas, she de lutena, my name, Yimshi, Dwejong, Tati zoe, look, corre. Eri deity zwe, dana zwe, mana zwe, deity zwe. Mayura, don't move on.
โอ้อุปาทานเนาะอุปาทานเนาะไม่หอบผู้มานะเออตนาเยไม่อยู่หมู่มานะเพชรไม่อยู่หมู่ทิฏฐิเพชรไม่อยู่หมู่ลูกกาหะสว่าไม่อยู่หมู่ต้องอยู่สิเลยสวยราจะรอตนาสวยทิฏฐิสวยนักขุเวสิเลยเนาะไอ้นี่นักขุไปเผาะผู้อย่าด้วยยัสสะพะขันธ์ 5 บาโห ဒီခန္ဓာငါးပါးယုတ်ကိုအကြောင်းပြုပြီးတော့ငါလို့ထင်တဲ့ဝိရဏကိုအကြောင်းပြုပြီးတော့ငါငါဟာလို့ပြောတာသင်္ခါရကိုလည်းငါငါဟာလို့ပြောတယ်ဝိညာဏကိုငါငါဟာလို့ပြောတယ်ဆိုခန္ဓာငါးပါးကလွယ်လို့လူတဏ္ဏမှာဘာမှမရှိသေးတဲ့ကြောင့်ငါငါဟာလို့ပြောစရာအကြောင်းရှိဘူးအဲ့တော့ယုတ်ကိုပဲထပ်ပြောတဲ့အခါမျက်စိရောနားရောနှာခေါင်းရောဒါတွေပဲနာမည်တွေပေးလို့ရတယ်အားလုံးကယုတ်ပဲယုတ်ဆိုတဲ့စကားလ
ဒီစိတ်ကတခုဆိုပြီးအလုံးဒီငါးခုဒီအလုံးကိုချုံမိငုံမိသွားတယ်ဒါကြောင့်မို့ရသော်ပြခန္ဓာငါးပါးပဲဟောတယ်လေးပါးလည်းမဟုတ်ဘူးသုံးပါးလည်းမဟုတ်ဘူးနှစ်ပါးလည်းမဟုတ်ဘူးဒီငါးပါးဒီလိုအပ်ချက်အတွက်ပြည့်စုံတယ်လို့ပြောတာဥပမာတစ်ခုနဲ့ကြည့်မယ်ဆိုလို့ရှင် ခန္ဓာငါးပါးကိုဥပမာပြောတော့ရုပ်ဟာဘာနဲ့တူတုံးလို့ဆိုဆေးယုံနဲ့တူတယ်ရုပ်ကဆေးယုံနဲ့ဟောရုပ်ကဆေးယုံစိတ်ကလူနာစိတ်ကလူနာစိတ်ခံစားချက်ကယောဂါ အဲ့ဒီယောဂကိုဖြစ်စေတတ်တာကယောဂကိုဖြစ်စေတတ်တဲ့အကြောင်းတရားကတင်ညာကယောဂဖြစ်ကြောင်းတရားသင်္ခါရကယောဂတိုးအောင်မတည့်တာတွေစားတာနဲ့တူတယ်အဲ့တော့ဆိုလိုတာကဒီဘဝတစ်ခုမှာလူတယောက်မှာ မတည့်တာတွေစားနေတာနဲ့သင်္ခါရတွေနဲ့တွေ့သင်္ခါရဆိုတာကြံတာတွေးတာလောဘဖြစ်တာငိုရာရတာအလုံးပဲစိတ်ရဲ့လှုပ်ဆောင်မှုတွေဝေဒနာတင်ညာကလွှဲရင်ကြံတဲ့စေတသိက်တွေကိုသင်္ခါရလို့ခေါ်တာကိုအဲ့ဒါပဲတွေးတာပါတယ်နော်လိုချင်တာပါတယ်စိတ်ဆိုးတာပါတယ်လူချင်တာတန်းညင်တာလည်းပါတယ်အကောင်ရောဆိုးရောနှစ်ခုလုံးရှိတဲ့သင်္ခါရခန္ဓာတွေမှာစေတသိက်၅၀ကိုသင်္ခါရခန္ဓာ အဲ့ဒီသင်္ခါရတွေကဘာနဲ့တူတုံးဆိုရင်မတည့်တာခန္ဓာကမတည့်တာတွေစားနေတာနဲ့တူတယ်မတည့်တဲ့အနေထားတွေကိုဖြစ်ပေါ်နေစေတယ်ဟုတ်တယ်သူ့ကိုအကြောင်းပြုပြီးတော့သူကမတည့်တာစားရင်ယောဂတိုးတာကိုသူ့ကိုအကြောင်းပြုပြီးတော့ဘာတွေဖြစ်တော့ဆိုယောဂနဲ့တူတဲ့ဝေဒနာခန္ဓာတွေဖြစ်နေခံစားချက်တွေကတက်လာတယ် ဝေဒနာနဲ့တူတယ်။တင်ညာကတော့ယောဂဖြစ်ကြောင်းတရားနဲ့တူတယ်။သူကဆွဲမှတ်လိုက်တာ။လှတယ်ဆိုရလဲသူကမှတ်တာပဲ။မလှဘူးဆိုရလဲသူကမှတ်တာ။ကြိုက်တယ်ဆိုရလဲသူကမှတ်တာ။မကြိုက်ဘူးဆိုရလဲသူကမှတ်တာ။သူမှတ်လိုက်တာနဲ့နောက်ကကြိုက်မကြိုက်ဆိုရလိုက်လာတာဖြစ်တယ်။အဲ့တော့တင်ညာက ယောဂဖြစ်ကြောင်းတရားပဲသူ့ကိုချိန်ကပ်ပြီးတော့ယောဂတွေဖြစ်လာတယ်အဲဘသူမှယောဂဖြစ်တာတော့ဆိုစိတ်မှာယောဂဖြစ်တာဒါကြောင့်မို့စိတ်ကလူနာနော်ဝိညာဉ်ကဝိညာဉ်နဲ့ခန္ဓာကလူနာဝိညာဉ်နဲ့ခန္ဓာကလူနာဝေဒနာဆိုတာကြတော့ယောဂတင်ညာခန္ဓာကယောဂဖြစ်ကြောင်းတရားယောဂဖြစ်လာပြီဆိုတာကိုဟုတ် မတည့်တာစားရင်ယောဂတိုးတာသင်္ခါရခန္ဓာကယောဂတိုးစေတတ်တယ်မတည့်တာတွေကိုစားတာမတည့်တာတွေအနေထိုင်နေအဲ့တော့အလုံးလူနာဖြစ်တဲ့ဝိညာဉ်ခန္ဓာရယ်ယောဂဖြစ်တဲ့ဝေဒနာခန္ဓာရယ်ယောဂဖြစ်ကြောင်းဖြစ်တဲ့သင်္ညေခန္ဓာရယ်ယောဂဟု
ตุสีระเดมะเดรารีโกปิเวตองซองเนี่ยติงคาระขันธ์อ่ะเยเอ้อน่ะดิอ่ะเปมาติชิระตรงซอรูปะขันธ์มาติชิจ้ะแต่จังว่ารูปะขันธ์ก็เสยอยู่นี้เนี่ยดูเลยลุนาเยเนี่ยဖြစ်နေสุโลระก็ရှင်းๆเนี่ยอติสิทธิ์ก็อติสิทธิ์โกลุนาလို့ပြောတာရုပ်อติสิทธิ์ดีရုပ်โกไม่ပြုပြီးပြီးပေါ်ดิด้วยจังรูปะขันธ์ก็เสยอยู่ อ๋ออดิสัยกลุนาตุลุนาบ้าจองဖြစ်တော့ဆိုဝေဒနာจองသူလူနာဖြစ်တာဝေဒနာရလို့သူလူနာဖြစ်တာအဲ့ဒီဝေဒနာဘာကြောင့်ရတော့ဆိုရင်တင်ညာကြောင့်ရတာတင်ညာကြောင့်ရလာတဲ့ဝေဒနာဘာကြောင့်တိုးတော့ဆိုသင်္ခါရကြောင့်တိုးတာအဲ့တော့ဆေးုံတေယုံမှာယောဂဖြစ်ပြီးယောဂတိုးတဲ့ယောဂဖြစ်ကြောင်းတရားယောဂဖြစ် ဖြစ်ခြင်းအကြောင်းနဲ့ဖြစ်တဲ့လူနာတယောက်ရောက်ရှိနေတာလို့ပဲခန္ဓာ၅ပါးဟာဒီဥပမာနဲ့အတူတူပဲဒီငါးခုပေါင်းစပ်လိုက်တဲ့အခါကျတော့ပြည့်ပြည့်စုံတဲ့အနေအထားတစ်ခုရသွားတယ်ဒါကြောင့်မလို့ယန်းဆရာခန္ဓာ၅ပါးကိုခေါ်တယ်လို့သူဆိုလို့တယ်ခန္ဓာ၅ပါးခေါ်တာအဲ့လိုပဲ နောက်တနည်းကလည်းပဲဟိုထောင်တဲ့ဥပမာပေးလို့ရှင်လေဒီတိုင်းပဲနေဆင်းညီမခံရမှုထောင်အပြစ်ပြစ်မှုဆိုတာဒီအလုံးပေါင်းလိုက်တဲ့အခါကျတော့ဒီတိုင်းပဲနောက်တစ်ခါထမင်းပွဲနဲ့လည်းနိုင်ရှင်ကြီးမဲ့ဆိုရင်ထမင်းမဲမှာဘာတော့ပါရီပါတော့ဆိုထဲစရာပကံခွဲရောက်ပါတယ်ထမင်းပါတယ် ဟင်းပါတယ်เนาะစပ်လုပ်တဲ့လူပါတယ်စားတဲ့လူပါတယ်ထမင်းမွဲမှာလည်းပဲကြီးလိုက်မယ်ဆိုလို့ရှိရင်၅မျိုးရှိတယ်ပေါ့၅မျိုးရှိတယ်အဲ့ဒါတွေကိုကြည့်ပြီးတော့မြတ်စွာဘုရားဒီဥပမာနဲ့ကြည့်ပြီးတော့လည်းပဲဒီခန္ဓာ၅ပါးကိုခေါ်တာเนาะ ခန္ဓာ၅ပါးကိုခေါ်တာအဲ့တော့ဒီခန္ဓာ၅ပါးဟာတကယ်ခန္ဓာ၅ပါးပေါင်းစပ်ပြီးတော့ဖြစ်နေသည့်အတွက်ကြောင့်လူရည်ရဲ့တဏ္ဍာမှာဘာတွေတိုးနေတုံးဆိုတဏ္ဍာမြင်နေတိုးလာတယ်ဒိဋ္ဌိမြင်နေတိုးလာတယ်အဲ့တော့ ਨੇ တော့ဒီခန္ဓာ၅ပါးကိုအမှန်တိုင်းမြင်အောင်မရှုကြည့်ဘူးဆိုလို့ရှိရင်မမြင်နိုင်ဘူးဆိုလို့ရှိရင်သူတွေမှာယောဂဝေဒနာနဲ့အလားတူတဲ့အရာတွေဟာတိုးပြီးတော့ဖြစ်ပွားနေမှာပဲတိုးနေလို့ရှိရင်တန်တရားဟောကလွတ်နိုင်ဖို့မရှိဘူးဒါကြောင့်မို့အဲ့ဒါတွေကိုအမှန်မြင်ဖို့အတွက်မြတ်စွာဘုရားက ရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်တွေကိုဝိပဿနာအနေနဲ့ရှုခိုင်းတာဖြစ်တယ်အဲ့တော့ရှုဆိုတဲ့အခါကျတော့ဘယ်လိုရှုမလဲဆိုလို့ရှိရင်ရုပ်ကိုရှုတဲ့အခါမှာအတုကလို့ရှုရမယ်မတင့်မတဲရှုံးစွဲကောင်းနေဆိုတဲ့အမြင်နဲ့ရုပ်ကိုကြည့်ရမယ်ဘာလို့လို့ဆိုလူတွေကလှတယ်ပါတယ်ထင်တာရုပ်ကိုကြည့်တာလေ စိတ်ကိုလှရပါတယ်လို့မှမထင်တာရုပ်ကလေးကိုကြည့်ပြီးတော့လှရပါတယ်လို့ဆိုပြီးတော့တဏ္ဍာဒိဋ္ဌိတွေဖြစ်ကြတာကိုဒါကြောင့်မို့ရုပ်ကိုအတုပအမြင်နဲ့ကြည့်ရမယ်အတုပဆိုမသာပြောတာမဟုတ်ဘူးเนาะကိုယ်ခန္ဓာကိုယ်ရဲ့မတင့်တယ်မှုမစင်ကြယ်မှုမတန့်ပြတ်မှုတွေကိုပြောတာအဲ့တော့အဲ့လိုပဲပြောတာကောင်းပါတယ်ဘုမ္မာပြအတုပဆိုရင်တော့မသာပဲသွားထင်နေခက် အဲ့တော့မတင့်တဲ့မှုမတန့်ပြတ်မှုအနေနဲ့ရုပ်ကိုရှုမြင်ရမယ်တို့ဆိုလို့ရှုနဲ့ပတ်သက်လာရင်မတင့်တဲ့မှုမတန့်ပြတ်မှုတွေကိုရှုမြင်ရမယ်ဝေဒနာနဲ့ပတ်သက်လာလို့ရှိရင်ဒုက္ခတို့ရှုမြင်ရမယ်ဘာလို့လို့ဆိုစိတ်ခံစားချက်ဟာလူကိုဒုက္ခပေးဆုံးပဲဖြစ်တယ်ပေါ့ဒါကြောင့်မို့ဒုက္ခ
Tapi dukha sama siulah so, dukha sura thora mau di dijang, dukha biar darane dukha sura yau lah. Tapi mau wirna mau sura kama, dukha lu bersura me, dukha lu mien me, dukha tinya gu, tinya net tingkara gu sura kama, tinya sura sedega mada, tingkara sura mada dah luda. Eri tinya tingkara gu jaro, ananda lu sura me, ananda sura ngapsi cina dah pita mahabu. Tari bangsa biru pilih deh lu solu deh bo. Kau lu dah macam itu tu tu awak dah pilih deh. Pilihan lu sah ni lah. Tengah ni tengkara lu sah ni lah pilih deh. Enak jemu. Tengah ni tengkara aku nak dah lu suka me. Wenyen sura sejaro. Duri kat mier lu tena. Mui le di sekeline mui la le so biru. Thawra lu teni di deja. Wenyanau anisalu suami, dah wibadna surekama, no, wibadna surekama, rupa kanau, mende-mende yonzawa ni apa suami, wiranau doka ni apa suami, tenya tengkarari ku, ananda lu suami, wenyengu anisalu suami. Wenyana anisa sa, wenyha, shooti de putri mianzo biasi ni dah, pionlu ni dah sini. Taja ulu, todo luriya, toale di sebe, saale di sebe, ngule di sebe, ile di sebe lu, di sebi ni de lu luriya tene. Erlu matenya aw. Tuah pilihan pilih dua hari tu bawa miao, wajan nak nama siapa meluso. Ero, wira dina dengkara wenye, show wira dina dengkara wenye ni, syukur lihat ni mian sabja hor. Karena ngapa syukur jaro lihat rebe, no, dina dengkara syukur dekur rebe. Amma ma biro duira website po. Tak jamu, tinja ni tengkarah, daku, wenyah, daku. Adalu, wibadana shubi, so yang kananga bago, itu mune be shuba ade, demune be shuba ade. Na ubama betarade si dire. Ede me, koye, shukana cigo, maten debu. Matanya mu, siapa siapa deh lu. Eri mien jajanan mien usi, asaharau, kau tu tenchau nai doare. Kebni kara harau tenchau nai doare. Karena gojia, matanya mu lu ti lay deh kama. Luri sani deh asaharau bomale matanya mu sati doare. Era gu, pencahwe ti deh lu kore. Pajak dia yang kajar, benda ni ragu, benda ni relu, benda ni, kui panglah dah. Bayun zaman ni aku leh pesanai ni. Dua tamu, lu cinta memu sura, kamu ka aku leh lomjau nai ni. No, kamu yoga lu kore, dua tamu ni sendu ni ragu leh pesan jenai ni. Kamu dawa aku leh pesan jenai ni. Abisa kaya kanda sura, sejak mana umpai thare, umpai gule, cukai nainé, kamu barang lu sura, kamu ko ayuni bawa solam mugu nebe pesan nainé. Ero yugu, macam deh ulu sulai dana, cuci duriya, mian iya lah. Cukup mana iya duriya solanya lah, dan apa sih dah, cukup mana iya pesja, cukup naga bawa pesja. Tak jauh juga, mian lain cah ne, naga curi ari ya, mian iya lah. Tapi wiran aku duka lu si mian lain cah ne, duka aku duka lu teni re, wiban ada aku pesan ai ne, ah, pesan ai ne. Piabara kah kah na aku pesan ai ne, ti lebetu para na lu korre,
ติละอัจฉิมมาสวลัมหุบ่มาแล้วเว้ยเผชาနိုင်เนี่ยဆိုတော့အကျိုးကျေးဇူးတွေရတယ်။တင်ညာနဲ့သင်္ခါရကိုအနတ္တလို့ရှုလိုက်တဲ့ဖြင့်အနတ္တကိုအတ္တထင်းနေတဲ့မာယွန်းနဲ့အမြင်တစ်ခုကိုဖယ်ရှားပြနိုင်တယ်။မာယွန်းနဲ့အမြင်မှန်သမျှကိုဖယ်ရှားနိုင်တာဖြစ်သွားကြောင်းဒိဋ္ဌောကဆိုတဲ့အယူလွဲမှမှု ไลโลจีကိုလည်းဖယ်ရှားနိုင်တယ်ဒိဋ္ဌောဒိဋ္ဌိယောဂဆိုတဲ့မာယွန်းနဲ့အမြင်နဲ့ရှင်တွဲနေမှုကိုလည်းဖယ်ရှားနိုင်တယ်ဒိဋ္ဌသဝလို့ခေါ်တဲ့အာသဝကိုလည်းဖယ်ရှားနိုင်တယ်ဣဒံသစ္စာဝိနိဝေဒခန္ဓာကာယကန္ဓာဆိုတဲ့ခန္ဓာတရားကိုလည်းပဲဖယ်ရှားနိုင်တယ်အတ္တဝရณะပတ္တတဲ့ဥပါဒံကိုလည်းပဲဖယ်ရှားနိုင်တယ်လို့ ဒါတင်ညာနဲ့သင်္ခါရကိုရှုနိုင်လို့ရှင်ရလာတဲ့အကျိုးချစ်စုတွေတခါဝိညာဉ်ဆိုတဲ့အသိစိတ်ကိုအနိစ္စလို့ရှုလိုက်လို့ရှင်ဝိညာဉ်နဲ့ပတ်သက်ပြီးတော့အနိစ္စကိုနေစ္စလို့ထင်တဲ့ဝိပ္ပန္နတာကိုဖယ်ရှားနိုင်တယ်အမှန်မမြင်တဲ့အဝိဇ္ဇာကိုဖယ်ရှားနိုင်တယ်မမမြင်နိုင်တဲ့ဝိဇ္ဇာကိုသူဖယ်ရှားနိုင်တယ်လို့နောက်ဆုံးမှာဒီ ဒိဋ္ဌုပါဒံကိုလည်းပဲဖယ်ရှားနိုင်တယ်လို့အဲ့တော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့အခုလိုဝိပဿနာရှုလိုက်နိုင်ပြီဆိုလို့ရှိရင်တဏှာဒိဋ္ဌိဆိုတဲ့တဏှာဒိဋ္ဌိမာနဆိုတဲ့ဒီတရားတွေကိရိတာတရားတွေဟာအပြော့သွားပြီးတော့နောက်ဆုံးမှာလုံးဝဖယ်ရှားပြနိုင်တယ် ခန္ဓာ၅ပါးကိုခုပြောတဲ့အတိုင်းရူပခန္ဓာကိုမတည့်မတည့်ရှုံးစွာအနေနဲ့ရှုတယ်ဝေဒနာခန္ဓာကိုဒုက္ခအနေနဲ့ရှုတယ်တင်ညာသင်္ခါရကိုအနတ္တအနေနဲ့ရှုတယ်ဝိညာဏကိုအိဋ္ဌအနေနဲ့ရှုတယ်အဲ့ဒီအိဋ္ဌဒုက္ခအနတ္တအတုပါဆိုရက်ဒီရှုွက်၄ခုနဲ့ရှုလိုက်တာနဲ့လူဟာဒုသန္ဓမှာဖြစ်နေတဲ့ တဏှာဒိဋ္ဌိစာတဲ့ကိရိတာတွေဟာအပြော့သွားပြီနောက်ဆုံးမှာဒီတဏှာဒိဋ္ဌိတွေကနေလွတ်မြောက်သွားနိုင်တယ်လွတ်မြောက်သွားတဲ့စိတ်ကလေးဟာစင်ကြယ်တဲ့စိတ်ဖြစ်လာတယ်လွတ်မြောက်တဲ့စိတ်ဖြစ်လာတယ်အဲ့ဒီလွတ်မြောက်တဲ့စိတ်ဟာဘေးရာကိုမှတွေ့တာမှုမရှိတော့ဘဲနဲ့ကိလေသာအာသဝါတွေကင်းစင်သွားတဲ့အနေထားမျိုးရောက်တယ်နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့အနေထားမျိုးရောက်တယ်စိတ်တက်သ
Gojin Yajin Sorari, looking the abido. The Baba Avian Pusin, Dan Shen, Janka in the Sita, Shashi Dore Kama. So in Dogas or Lemishu, Dredamus or Lemishu, Dredamu Mishiro, so in Dogas or Lemishu. Lower Saint Leah, Ejane, Nate Hadaku Yautane. Era Gobe, Borava Dari.